မင်္ဂလာပါလို့ရှိဦးစွာပြောချင်ပါတယ်။ဒီနေ့ဖျားကြီးခင်ခင်ရဲ့နှုတ်ကပတ်တော်အားဖြင့်ပြန်လည်၍ခွန်အားပေးခြင်းနဲ့ဒီနေ့ကျွန်တော်ခွန်အားပေးခြင်းနဲ့စံချင်းလေးကတော့ဒီမက်သီးနော်မဿဲအခန်းကြီး16မှာရှိတဲ့လူတစ်ယောက်ရဲ့အကြောင်းကလည်းကျွန်တော်ခွန်အားပေးခြင်းအပြပါတယ်။ကျွန်တော်ဘယ်လိုရေးထားလဲဆိုတော့ကျွန်တော်အင်္ဂလိပ်လိုလည်းပဲကျွန်တော်ဖတ်ပါမယ်။ Now a man came up to Jesus and asked, Teacher, what is good thing I must do to get eternal life? Why do you ask me about what is good? Jesus replied, There is only one who is good. If you want to enter life, obey the commandments. Which one? The man required. Jesus replied, Do not murder, do not commit adultery, don't steal, don't give false testimony, honor your father and mother, and love your neighbor as yourself. ဒီမှာတခင်ယေရှုခရစ်တော်ကိုလူတစ်ယောက်ကဒီလူကတော့ဗာလဲဆိုတော့ပြည့်ရတရားကိုကျင့်ဆောင်နေတဲ့သူဖြစ်တယ်။ law ထဲမှာနေတယ်ပေါ့ under the law ပြည့်ရတရားရဲ့အောက်မှာသိရှင်တဲ့သူဖြစ်တယ်။အဲ့တော့သူကပြည့်ရတရားတွေကိုညာပြောတယ်။သင်ကနော်ထာဝရတရားဖို့ဆရာတဲ့ထာဝရတရားဖို့ဘာလုပ်ရမလဲလို့တခင်ယေရှုမေးတယ်။အော်တခင်ယေရှုပြောတာကတော့ဗာလဲဆိုတော့ obey the commandment နာဒီ commandment ကိုတော့နော်ပြည့်ရတရားကို commandment ဆိုလဲပြည့်ရတရားပါပြည့်ရတရားကိုနာခံလိုက်လျှောက်ပါလို့ပြောတယ်အဲ့ဒီခါမှာသူကဘာပြောလဲဆိုအော်ဒီရတွေကိုတော့ကျွန်တော်မြင်စင်ဘဝကတိကပေါ့နော်ကျွန်တော်ဘာလို့ပြောဆို all things I have kept the young man say what do I still left ဒီ commandment တွေကိုတော့ကျွန်တော်မြင်စင်ဘဝကကျွန်တော်လိုက်လျှောက်ပြရလို့ပြောဘာကြောင့်တခင်ယေရှုကသူကပြည့်ရတရားတွေကိုသူရဲ့ commandment တွေကိုသူကလိုက်လျှောက်ရမလဲလို့ပြောတဲ့အခါမှာတခင်ယေရှုသိတယ်ဒီလူကပြည့်ရတရားရဲ့အောက်ထဲမှာအသက်ရှင်နေတယ်ဆိုတာ तू အဲ့ဒါကိုအဟောက်ချလို့ထင်နေတယ်ဆိုတာ तू သိတယ်ငါပြည့်ရတရားကိုဒီကြည့်ဆောင်ခြင်းဒီအရာအလို့ကျွန်တော်ကြည့်ဆောင်ပြီးစေကုသလို့ကျွန်တော်အကောင့်လိုက်နိုင်တယ်နော်ကြည့်ဆောင်နေတယ်ကြည့်ပြီးပြီနော်လူတူဟာစိတ်ထဲမှာ तू ကိုအဲ့လိုခံယူပြီးတော့ तू တကယ်ပဲဘာလဲဆိုတော့ तू ကြည့်ဆောင်ပြီးလို့ तू ထင်တာ तू ရဲ့အသက်တာမှာငါကတော့ပြင်ရပေးတဲ့ပြင်ရတရားလည်းငါလိုက်လျှောက်ပြီးငါမှစုံနေပြီလို့ तू ထင်တာနေရတူဖြစ်တယ်အဲ့တော့ကြောင့်သူကအဲ့တော့တခင်ယေရှုကဘာကြောင့်ပြောလဲဆိုတော့သူအဲ့လိုထင်နေတာကိုမိတဲ့အတွက်ကြောင့်သူကပြည့်ရတရားကိုပြန်ပြောတာပြည့်ရတရားကိုလိုက်လျှောက်နေတဲ့သူကပြည့်ရတရားနဲ့ပြန်လုပ်တာနော်ပြည့်ရတဲ့ကိုအဲ့မှာပြောတဲ့အခါမှာတခင်ယေရှုကဘာပြောလိုက်လဲဆိုတော့ if you want to be perfect ဒီလက်တင်ကစုံလင်ခြင်းလို့ရောက်စေခြင်းပြည့်စုံခြင်းကိုရောက်စေခြင်းဒီမှာကြည့်တဲ့အခါမှာဒီလူရဲ့သက်တမ်းမှာပြည့်ရတရားအားလုံးကိုသူကြည့်ဆောင်နိုင်တော့ငါလေသူ့ရဲ့သက်တမ်းမှာစုံလင်ခြင်းမရှိဘူးဒီနေ့ဒီကုမောင်မပြောမယ်ဒီလုကဘတ်တော်ချမ်းချက်ကိုကျွန်တော်တို့အကုန်သိပြီစေအကုန်လုံးသိပြီစေနော်အကုန်လုံးသူတင်ရဲ့ဥနောက်ထဲမှာသူ့ရဲ့အသက်တာထဲမှာတင်အလုကိုရပါစေဒီချမ်းချက်လေးကိုသိရုံနဲ့ပြည့်ရတတ်မှာဆိုလို့ကျွန်မရနိုင်ဒီနေ့ပြည့်ရတရားတွေကိုကျွန်တော်ကြည့်ဆောင်ပြီးတော့ကျွန်တော်တို့ကသူကပြည့်စုံပြီလို့သူထင်နေတာသူကအဟောက်ကြီးလို့သူထင်ကြတယ်တခင်ယေရှုကပြောတယ်တိတ်ပြည့်စုံခြင်းလို့ရောက်ခြင်းလေဘာပြောလဲဆိုတော့ go sell your possession I give the poor you have treasure in heaven and then come follow me ပြောတယ်နော်တခင်ယေရှုကဘာပြောလိုက်လဲဆိုတော့သင်ကပြည့်စုံခြင်းလို့ရောက်ခြင်းရင်လားသိတဲ့ရှိတော်သင်ပိုင်ဆိုင်တော့အရာအလုံးကိုရောင်းလိုက်ပါရောင်းပြီးတော့ဆင်းရဲသားတွေကိုပေးပါလို့ပြောတယ်ပေးပြီးတော့ပိုင်းပါလဲငါနောက်ကိုလိုက်ပါဒီလူကသူရဲ့အတ္တကဒီလူရဲ့အတ္တဟာတကယ်ချွေးဝချမ်းသာတဲ့လူဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်ပြောမယ်ဒီလူရဲ့အတ္တမှာဘာကြောင့်စုံလင်ခြင်းကိုရောက်ရှင်လို့ပြောတာလဲဆိုတော့
သူရဲ့သက်တာမှာ the first place ဖတ်တမဦးဆုံးသူရဲ့သက်တာနေရာထဲမှာဖတ်တမနေရာထဲမှာသူကရွှေငွေဥစ္စာကိုထားတာဖြစ်တယ်မိတ်ဆွေတည့်ရဲ့သက်တာမှာဘာဘေးအရာကတည့်ရဲ့သက်တာထဲမှာဖတ်တမဦးဆုံးဦးစားပေးလေတည့်ရဲ့သက်တာထဲမှာဘေးအရာကဖတ်တမထားတာလေဒီအရာရေးကြီးတယ်တင်ကလောကရှိတဲ့အရာတွေကိုတင်ဖတ်တမထားတယ်ဆိုတည့်ရဲ့သက်တာမှာစုံနေခြင်းမရှိဘူးတည့်ရတတ်တာမှာအဲ့ဒီအရာတွေကိုဖတ်တမထားမယ်ဆိုရင်တည့်ရတတ်တာမှာစုံနေခြင်းမရနိုင်ဘူးဒီလူရတတ်တာကတည့်ရတရားတွေကိုစံစာတွေကိုအကုန်သိတယ်ဒါပေမဲ့သူ့ရတတ်တာမှာဘာကြောင့်မစုံနေတာလဲဆိုတော့သူ့ရဲ့လောကအရာကိုသူ့ရဲ့ဖတ်တမအိုးဆုံးနေရာထဲမှာထားတဲ့အတွက်ကြောင့်စုံနေခြင်းမဖြစ်နိုင်ဘူးမိတ်ဆွေစဉ်းစားပါဒီနေ့ဒီလူကိုတင်ကဟုတ်ပြီလို့တခင်ယေရှုမပြောခဲ့ဘူးပြည့်တဲ့တရားကိုအိုးမင်းကကုန်ရှင်စီပြီးသားပဲမကုန်ယူဘူးနော်ကိုယုံတဲ့စကားမပြောဘူးဘာလဲတည့်ရဖန်ဖတ်ဖြစ်ခြင်းတည့်ရတတ်တာဖတ်တမအုံးဆုံးမှာတင်ဦးစားပေးနေတဲ့အရာကိုတင်ဆုတ်လုပ်လိုက်ပါဆုတ်လုပ်လိုက်ပြီးတော့ငါနောက်ကိုလိုက်ပါလို့ပြောတယ်ဒီလူကိုပြောလိုက်တဲ့အခါမှာဒီလူကတော့ခရစ်တော်နောက်မလိုက်နိုင်ဘူးနော်သူပြောလိုက်တာကြားတာနဲ့သူဝမ်းနေခြင်းနဲ့သွားလိုက်တာဘုရားသခင်နဲ့ကွာသွားနော်ဒီစရာထွက်သွားတာပြန်လာလားသခင်ယေရှုပြန်လာလားဟုတ်ကဲ့ကျွန်တော်ရောင်းပြီကျွန်တော်ပေးလိုက်ပြီခရစ်တော်နောက်ကိုကျွန်တော်လိုက်နေလို့သူမပြောဘူးမိတ်ဆွေတည့်ရတတ်တာဒီမှာဘေးရာမှာဖတ်တမဘေးအရာကဖတ်တမထားတာလေဘေးအရာကတိကဦးစားပေးလုပ်နေတယ်လေဒါဆိုခရစ်တော်နောက်ကိုတင်မလိုက်နိုင်တာသိကြတယ်ခရစ်တော်နောက်လိုက်တယ်ဆိုခရစ်တော်အမှုတော်မြောက်ပါဝင်ရအောင်ဆိုရင်ဒီကိုပြောလိမ့်မယ်ခရစ်တော်နောက်ကိုလိုက်တယ်ဆိုတာခရစ်တော်အမှုတော်မြောက်ဝိညာဉ်ရေးရပိုင်းမှာတင်လှုပ်ဆောင်ရမယ်တခုစီတိုင်းမှာဒီအနေချင်းရှိအောင်ရှိပါလိမ့်မယ်ဒီအားဒီဝိညာဉ်ပိုင်းမှာကျွန်တော်လူဒန်းနေရှိရရပင့်ဆောင်ဝင်းပေါ့နော်ဒီအခုပြောချမ်းသာခြင်းကနဲ့တင်လုံးတာဒါပေမဲ့တည့်ရဲ့စိတ်ကအဲ့ဒီပတ်စာပေါ်မှာရောက်နေဒီဖတ်မှတ်ထားဘုရားကိုဖတ်မှတ်ထားတာမဟုတ်တိတ်လှုပ်ဆောင်ခြင်းနဲ့ဘုရားကြံမစုံနေနိုင်ဘူးလို့သခင်ယေရှုပြောချင်တာဖြစ်တယ်တည့်ရဲ့တက်တာမှာစုံနေခြင်းဘုရားကိုဖတ်မှတ်အောင်စုံနေရမှာထားဖို့အရာရေးကြီးတယ်အဲ့ဒါဆိုရင်စုံလင်စေတော့သူကယေရှုပဲဖြစ်တဲ့တည့်ရဲ့တက်တာမှာစုံလင်စေတော့ဘုရားကယေရှုပဲဖြစ်တော့ကြောင့်ယေရှုကိုထားပြီးတော့အသက်ရှင်ပါလို့ကျွန်တော်ပြောချင်တယ်ဟာလေလုယာဒီလူလိုမဖြစ်စေပါနဲ့တည့်ရဲ့တက်တာမှာကျမ်းစာတွေအကုန်တက်ပြီးတော့ဟုတ်လာလို့မထင်ပါနဲ့ဘုရားကိုနေရပေးတတ်ဖို့လို့ဘုရားကိုဖတ်မှအုပ်ဆုံးပေးတတ်ဖို့ပဲလို့လဲဘလောကရာတွေတည့်ရဲ့တက်တာမှာဖတ်မှဖြစ်နေလို့ဆိုဘုရားနောက်ကိုမလာနိုင်ဘူးဒီလူကပြောတယ်ဒီမှာရှိအဲ့ဒါကြောင့်ဒီလူကပြောတယ် Young man heard this he went away sad one man ran to ဖြစ်သွားတာနော်အဲ့တော့ because he has great wealth သူမှာအယံချမ်းသာနေတာအဲ့တော့တကယ်ကြီးကချက်ချင်းပြောလိုက်တာချမ်းသာတော်သူတာတဲ့ရွှေငွေဥစ္စာများစွာရှိတဲ့သူကခရစ်တော်ကောင်းကင်တော်ဝေခဲ့တယ် I tell the truth that it is hard for a rich man to enter the kingdom of heaven I cannot tell you it is easier for a camel to go through the eye of a needle to go through the iron needle no for a rich man to enter the kingdom of God I don't need to more moneyဒီနေ့တည့်ရတတ်တာဒီမှာဖတ်မှအုပ်ဆုံးနေရပေးတာခရစ်တော်တော်ဖြစ်စီပါခရစ်တော်အသက်ရှင်ဖြစ်စီပါဝိညာဉ်ပိုင်းမှာဝိညာဉ်အောင်လို့ပြောမယ်ဖယားပဲအသက်ရှင်စီပါဝိညာဉ်တော်ဥဆောင်မှုပဲဖြစ်စီပါကျွန်တော်ပြောချင်တယ်ဒါကြောင့်တည့်ရတတ်တာမှာဖတ်မှအုပ်ဆုံးဖတ်မှနေရမှာတည့်ရတတ်တာဖတ်မှအုပ်ဆုံးနေရမှာပေးသူထားတယ်လောကရောက်ထားလို့ဆိုရင်ကြားနောက်လိုက်ဘူးမလွယ်ဘူးဒီကုမမှာတည့်ရတတ်တာမှာစုံနေခြင်းမပေးနိုင်ဘူးစုံနေခြင်းပေးနိုင်တော့အရှင်သခင်ယေရှုခရစ်တော်ကိုဖတ်မှအုပ်ဆုံးနေရမှာဒါပြီးအသက်ရှင်ပါလို့ကျွန်တော်ခွန်အားပေးခြင်းနဲ့ရောက်စီတိုင်းပေါ်မှာဒီလိုကပတ်တော်အဖြစ်တောင်းကြည့်ပေးရပါစေ